တက်တွင်းထဲမှာသူ့ငါမယုံငါသူ့မယုံနဲ့စိတ်ဓာတ်ဒီဘလောက်ထိကြဆင်းနေပြီလဲဆိုရင်ဒီကနေ့မဲအောင်လိုက်ကိုယ်တိုင်သူ့မိမကျူကျူလာကိုဘွဲ့ပြန်ပြီးနေရတဲ့အထီကိုဖြစ်သွားပြီ။ဟိုလိုလင်မယားချင်းချင်းကိုဘွဲ့ပြန်ပြီးနေရတဲ့အနေအထားကြီးဖြစ်သွားပြီ။ကျူကျူလာကပြောမှာပေါ့နော်မဲအောင်လိုက်ကို။ဟာမဲအောင်လိုက်နင်ကအာနာသိပြီ။ကာဝေးဦးစည်းချုပ်ယာရူရီရောဝင်ကြီးချုပ်ယာရူရီရောတမရယာရူရီရောနေမဲယူ။ပြီးတော့ဘာဘွဲ့ညာဘွဲ့ရောနေမဲ့အကုန်ယူနေတာငါကိုဖောက်လီငပိရှိရတူတော်နေမထင်တော့ဘူးလားငါကြတော့နေဘာဘွဲ့မှာမပေးဘူးတော့ကျူကျူကစိတ်ကောက်ကျူကျူကစိတ်ကောက်နေတော့မိအောင်လိုင်းကသူ့မိမကျူကျူလာကိုချော့တဲ့အနေနဲ့အေးဟုတ်တာပဲငါအာနာသိမ့်ပြီးတဲ့ကငါကြီးပဲယာရုတွေအကုန်ယူငါကြီးပဲရှိသမျှဘွဲ့တွေအကုန်ယူငါမိမကျူကျူလာကိုဂယုမဆိုင်မိဘူးဘာဘွဲ့ညာဘွဲ့မှမပေးမိဘူးဒီနေ့အကမှာတီတီသူရမသိင်ကြီးဆိုပြီးတော့သူ့မိမကိုသူဘွဲ့ပေးပြီးတော့ဒါပြန်ချော့နေရတာပေါ့နော်နောက်တစ်ခုကကိုမိမကိုတော်ဘွဲပေးပြီးတော့စီယုံနေရတာပါဗျာကျူကျူလာခမညာဘလောက်စိတ်ထိခိုက်ပြီးစိတ်ဓာတ်တွေကျနေမယ်ဆိုတာဘုန်းတော်ပြည်သူတွေမှန်းစားကြည့်ကြည့်အာနာသိန်းတာဒီကနေ့မတ်လ2ရက်နေ့ဆိုရင်60နဲ့တနည်းပြည့်သွားပြီဗျာဟုတ်လို့62ခုနှစ်မတ်လ2ရက်နေ့မှာအာနာသိမ့်ခဲ့တာအာနာသိမ့်ခဲ့တာအခုဒီကနေ့2023ခုနှစ်မတ်လ2ရက်နေ့ဆိုတော့အာနာသိမ့်တာ62နှစ်ပြည့်နေဝင်းအာနာသိမ့်တော့ကအင်မတန်မှလွယ်ပါတယ်ဒါရိုင်းဒါရိုင်းဒါရိုင်းဆိုပြည်သူတွေကိုပြစ်တက်လိုက်တာပြည်သူတွေပြေးကုန်တာအာနာသိန်းတာအောင်မြင်တယ်မအောင်မြင်ဘူးဆိုတာဘုံဘုံခဏခဏပြောနေတယ်ဘာကိုကြည့်ပြီးပြောတာလဲဆိုရင်အုတ်ချုပ်လို့ရသလားမရဘူးလားဟိုးအောက်ထစ်ဆုံးကြေးရွာတွေကြေးရွာအုပ်စုတွေမြို့နယ်တွေခရိုင်တွေတိုင်းတွေနောက်ဆုံးဘဟုထိငါတို့အုတ်ချုပ်လို့ရသလားအုတ်ချုပ်လို့ရသွားရင်အာနာသိန်းတာအောင်မြင်သွားပြီအောက်ချုပ်လို့မရရင်အာနာသိန်းတာမအောင်မြင်ဘူးအဲ့တော့နေဝင်းကပြည်သူတွေကိုဒိုင်းဒိုင်းနဲ့နဲ့ပြစ်တက်လိုက်တာရပ်ပိုင်းတွင်းမှာပဲအောက်ချုပ်လို့ရသွားတယ်အဲ့တော့အာနာသိန်းတာအောင်မြင်ပြီ88မှာအာနာထက်သိန်းနဲ့လမ်းမပေါ်မှာရှိတဲ့ပြည်သူတွေကိုဒိုင်းဒိုင်းနဲ့နဲ့ပြစ်တက်လိုက်တာပြည်သူပေါင်း100နဲ့ရှိသေးတယ်ရပ်ပိုင်းတွင်းမှာပဲအောက်ချုပ်လို့ရသွားတယ်အောက်ချုပ်လို့ရသွားတဲ့အတွက်ကြောင့်အာနာသိန်းတာအောင်မြင်သွားတယ်တော်ကွန်ရွေးဝါရောင်ဒေါ်လာရင်းတို့ကလည်းဒီတိုင်းပဲအခု2023ရွေးဦးဒေါ်လာရင်းပြည်သူတွေကိုဖမ်းတယ်တတ်တယ်ဒိုင်းဒိုင်းဒိုင်းဆိုပြီးပြစ်တတ်တယ်အခုတို့အုပ်ချုပ်လို့ရသလားမြို့နယ်ပေါင်း40ကိုအခုစစ်အုပ်ချုပ်ရေးကျင်ညာရတယ်မြို့နယ်ပေါင်း100ကျော်ကိုတို့မအုပ်ချုပ်နိုင်တော့ဘူးအဲ့တော့ဒီစစ်အာဏာရှင်တွေရဲ့ဘေးနားမှာရှိတဲ့မယားတွေအမျိုးသမီးတွေကစိတ်ဓာတ်မကျဘဲနေပါမလားကြတာပေါ့ငါရဲ့ယောက်ျားကြီးမိအောင်နိုင်ရေငါတို့အဖို့နေဝင်းတို့သောမောင်းတို့တန်းရွှေတို့ကင်းညွန့်တို့အာဏာသိမ်းတာခလာလေးနဲ့အောင်မြင်ပါတယ်အခုငါယောက်ျားကြီးအလဲကြမှာအာဏာသိမ်းတာနှစ်နှစ်ကြော်နေပြီမအောင်မြင်ဘူးတန်တမာကြီးမှလည်းရှုံအကုံရှုံအဲ့တော့ငါတို့အချိန်နေမှကောင်းရဲ့လားအချိန်နေမှဟန်ရဲ့လားပြေးစရာရှိရင်ပြေးရအောင်ရုရှားကိုလည်းချိန်ထားအောင်အ
အိန္ဒိယကိုလည်းချိန်ထားအောင်တရုတ်ကိုလည်းချိန်ထားအောင်ထိုင်းကိုလည်းချိန်ထားအောင်အခုစင်ကာပူမှာလည်းကွန်ဒိုတွေဝယ်ထားအောင်ထိုင်းမှာလည်းကွန်ဒိုတွေဝယ်ထားအောင်ပြေးစရာရှိရင်ပြေးရအောင်လွှတ်စရာရှိရင်လွှတ်ရအောင်ကြိုတင်ဘိုကင်တွေလှုပ်ထားရပြီအခုကျူကျူလာတော့ဒါကြောင့်အာနာသိရလန့်မကောင်းတဲ့ယောက်ျားကြီးမင်းအွန်လိုင်းကိုကျူကျူလာကကွဲမယ်ပြဲမယ်သူလှုပ်ချင်လှုပ်မှာပေါ့တော်ပြီရှင်နေချမနဲ့ကွဲတော့မယ်ရှင်နေချမနဲ့ပြဲတော့မယ်ရှင်အာနာသိညာလည်းမအောင်မြင်ဘူးအခုတားပြေပါကုံစေးနှုံးတွေကကြီးပြည်သူတွေလည်းဒုက္ခရောက်ငတ်ပြက်ဘာမှရစရာမရှိတော့ဘူးကျမတို့ဒီတိုင်းဆိုရင်ကျိတ်သေးပေါ့2022ကဘာဖလားပူပူနွေ့နွေ့ရထားတဲ့အာဂျင်တီးနားကိုသွားရတော့မှာဟန်နီမူခီတော့မဟုတ်ဘူးကျိုးစင်တက်ရမှာကျော်တော်ပြီရှင်းနေချင်မှနဲ့ကွဲတော့မယ်ဒီလိုစိတ်ကောက်ချင်လဲစိတ်ကောက်မှာပေါ့နော်ဒီလိုသူ့ယောက်ျားဘော်ကိုကျူကျူလာကယုံကြည်မှုတွေကြဆင်းရင်လဲကြဆင်းမှာပဲပေါ့ဒါဖြစ်မယ်ဆိုလဲဖြစ်လောက်စရာပဲပေါ့နော်ဒါကြောင့်ကျူကျူလာကမင်းအောင်လိုက်ကိုကွဲမယ်ပြဲမယ်တကယ်ကဲလုံနေမှာကတော့မိမတယောက်အနေနဲ့တေးကြသလောက်ရှိတယ်အဲ့တော့ကွဲမယ်ပြဲမယ်တကယ်လည်းလုံနေတဲ့ဒီမိမကိုမဲအောင်လိုင်းကဖွဲ့ပေးပြီးတော့ဖားရတာပေါ့ဗျာမိမရငါနင့်ကိုဖွဲ့ပေးပါမယ်နင့်ဘာဖွဲ့လိုချင်လုံးပြောသာသနာရေးဆိုင်ရာဖွဲ့လိုချင်လားမြန်မာနိုင်ငံကဘယ်တက္ကသိုလ်ကဖွဲ့လိုချင်လုံးနင့်အကုန်ရတယ်ရွှေလိုချင်ရွှေဖြစ်ရမယ်ငွေလိုချင်ငွေဖြစ်ရမယ်နင့်ယောက်ျားကြီးငါတယောက်လုံးမြန်မာနိုင်ငံကိုမောင်းပိုင်စည်းထားတာနင်းလိုချင်တာအကုန်ရစရာပဲအဲ့တော့စိတ်ဓာတ်တွေကျဆင်းပြီးတော့ယုံကြည်မှုတွေပြက်ပြားနေတဲ့ဒီကျူကျူလာဥဆောင်တဲ့အာနာရှင်ဗိုလ်ချုပ်ကြီးတွေရဲ့မိန်းမတွေကိုမင်းအောင်လိုက်ကရွှေလိုချင်ရွှေငွေလိုချင်ငွေဆိုပြီးတော့ဟုတ်ဘွဲတွေပေးပြီးတဖားနေရတာစီယုံနေရတာလို့ဘဘကတော့ဒီလိုပဲကောက်ချက်ချတယ်ကောက်ချက်ချတယ်ပေါ့နော်စိတ်ဓာတ်မကြပါနဲ့ကွာကြည်ရရာအတင်းထားစမ်းမှာ PDF တွေပြည်သူတွေပြောတယ်လို့ဗါတဲ့ငါတို့နိုင်ကိုတိုင်ရမယ်မင်းအောင်လိုင်းကကြည်ကျူလက်ကိုဗါပြန်ပြောတယ်လဲဆိုတော့ PDF တွေပြည်သူတွေပြောတယ်လို့မိမရဘာမှစိတ်တက်မကြစမ်းမနဲ့ငါတို့နိုင်ကိုနိုင်ရမယ်ဒါမင်းအောင်လိုက်ကကျူကျူလာကိုအားပေးစကားတွေပြောဒါမဲ့ကျူကျူလာကတော့မြက်တွင်းတွေပေးနေရီကြပြီးတော့အာဂျင်တီးနားကိုသွားရမှာဆိုလို့စိတ်တက်ကြအဲကြောင့်ဒီကနေ့ကျူကျူလာနဲ့အာနာရှင်ဗိုလ်ချုပ်ကြီးတွေရဲ့မိမတွေကိုမင်းအွန်လိုင်းကဘွဲ့ပေးတယ်ဆိုတာဒါစီယုံကြီးစင်းတာလို့ဖို့ဖို့ကတော့ဒီလိုပဲဆုံးဖြတ်တယ်ပေါ့တုံးသက်တယ်ပေါ့နော်နောက်တစ်ခုကမော်ကျွန်းကပြူစောတီခေါင်းဆောင်တနက်နဲ့နှစ်ခါပြစ်ခံရတာမသေးဘူးတော်တော်လေးအသက်ပြင်းတယ်နော်မော်ကျိုးကပြူစောဒီကောင်းဆောင်တဲ့တနက်နဲ့နှစ်ခါပြစ်ခံရတာမသေးဘူးတဲ့ဒါပေမဲ့အစာမှားပြီးတော့နှလုံးရက်ပြီးသေသွားတယ်ကြည်တဲ့ဘိုးမကုံတော့ဘူးပေါ့ဗျာအစာမှားပြီးတော့နှလုံးရက်ပြီးသေသွားတယ်နောက်တစ်ခုကဒါမနေ့ကနေပြီးတော့မှဟိုးလေးတကြောကြောဖြစ်သွားတဲ့
မောဟတာတာဖြည့်ရှင်းမှပြည်လည်နိုင်မဲ့တည်ရင်တပုတ်ပေါ့နော်ဘဘိုးတို့တော့ဒီတည်ရင်ကိုအပြန်အလှန်အလန့်လန့်အခောက်အခါကဖတ်ပြီးတော့အဖြေမထုတ်နိုင်နားမလည်နိုင်ဘူးပေါ့ကျန်းဖို့ပါတီဝင်200ကျော်ကိုနေပြီးတော့မှခေါ်ပြီးတော့ဝါချွန်နေဝရင်တုတ်ဒီပေးတာပေါ့ခေါ်တော့ကတော့မင်းတို့ကိုကြီးသတိတွေလက်နက်တွေပေးမယ်ငါတို့ကျန်းဖို့ပါတီဝင်တွေအကုန်လာခဲ့မင်းတို့ကိုကြီးသတိတစ်လက်စီနဲ့ကြီးစံအတောက်20စီပေးမယ်မင်းတို့ဈေးချိုတဝိုက်မှာခွေးလိုမိုက်လိုရပြီကွာမင်းတို့တနက်ရပြီငါတို့တနက်ပေးမယ်ဘသူကပေးတာလေဆိုငါတို့အဘကပေးတာပထွေးကပေးတာပေါ့ဗျာအဲ့လိုနဲ့ကျက်ဖို့ပါတီဝင်200ကျော်တနက်ရမယ်ထင်ပြီးသွားကြတယ်တကယ်တမ်းဝါချုံနေဝရင်တုတ်ဒီပေးတာပေါ့ဒါကြောင့်ဘာကြီးပဲကျက်တဲ့ဒီဝါချုံနေဝရင်တုတ်ဒီပေးလဲဆိုတာကတော့မောဒရာကိုခေါ်ပြီးဖြည့်ရှင်းမှာပဲဘုဟုတို့ဒီအဖြေကိုသိနိုင်မယ်ပေါ့နော်ဘာအဓိပ္ပာယ်နဲ့ပြီးလဲဆိုတာကတော့ဖို့ဖို့လေအခုချိန်ကြီးစဉ်းစားတယ်စဉ်းစားလို့မရအခုလိုတနတ်တွေခက်စားနေတဲ့အချိန်မှာတနတ်တွေနဲ့ပြကြခက်ကြတက်ကြဖြတ်ကြနေတဲ့အချိန်မှာဒီဝရင်တုတ်တွေဝချွန်နေပြီးတယ်ဆိုတာဒါဘာအဓိပ္ပာယ်လဲဘာသဘောလဲဖို့ဖို့လေနားမလဲဘူးကောနော်တကယ်ဆိုရင်ဒီစစ်ခွေးတွေမဲအောင်လိုက်လို့စစ်တက်မှာအပေါ်ဆုံးကတနတ်ပဲအပေါ်ဆုံးကကြည်စံပဲနောက်တစ်ခုမဲအောင်လိုက်ကသူ့မိမကိုဘွဲတွေပေးပြီးတော့စီယိုရီစင်ဘွဲတွေပေးပြီးတော့စိတ်ဓာတ်ကျနေတဲ့ပယင်နေကျနေတဲ့ကျူကျူလာကြီးကိုချော့ပြီးတော့အခုနဲတကာသွားပြီးတက်ရင်းနေတက်ရင်းနေကိုစကလုံးလှလှလေးတွေအနုအယွာလေးတွေတုံးပြီးတော့ตาอีรุมินุสိတ်တတ်မကြနဲ့เนาะတောက်ခန္ဓာဒီပွဲကငါတို့နိုင်မှာกว่าตาอีรุมินุสိတ်တတ်မကြနဲ့เนาะတောက်ခန္ဓာဒီပွဲကငါတို့နိုင်ကုန်နိုင်မှာငါတို့မှာလीအိန္ဒိယကပေးထားတဲ့လက်နက်တွေရုရှားကပေးထားတဲ့လက်နက်တွေအီရန်တို့ဘီလာရုတ်တို့တရုတ်တို့ကဝယ်ထားတဲ့လက်နက်တွေငါတို့ရှိမှာလင်းစည်းတွေတင်မောတွေလက်နဲ့ကြီးတွေအများကြီးရှိတယ်ဘာမှစိတ်တမစနဲ့ဒီပွဲကကတို့နိုင်ကုန်နိုင်မှာဆိုရင်မင်းအောင်လိုင်းကနေကလှဲ့ပြီးတော့ပြားတကာလိုပဲစကားလုံးအနုရွာလေးတွေတုံးပြီးတော့တက်တွင်းထဲမှာစီယုံကြီးစင်းနေရတာစီယုံကြီးစင်းနေတာတာကြီးတို့ဘာမှစိတ်မှုနဲ့ငါတို့မှကြီးစံနေလက်နဲ့တွေအပြည့်စုံရှိပြီသားဒီပွဲကကတို့နိုင်ကုန်နိုင်မှာတောက်ခဏမင်းတို့လိုချင်တဲ့လက်နဲ့တွေခဲရနေငါတို့မှအပြည့်ရှိပြီးသားဘာမှစိတ်မပူနဲ့ဆိုဒါမင်းအောင်လိုက်ကိုတိုင်ပြားစကားလိုချိုးများတယ်စကားလုံးအနုရွာတွေနဲ့နေတကာလှဲ့ပြီးတော့တက်တွင်းထဲမှာ COE စင်းနေရတယ်တက်တွင်းထဲပဲလားဆိုတော့မဟုတ်ဘူးသူ့ရဲ့အိမ်မှာရှိတဲ့သူ့ရဲ့ဇနီးမယားကျူကျူလာကိုလည်းပဲဒါဘွဲတွေပေးပြီး COE စင်းနေရတယ်ချင်းဒီပကားဘောเนาะနောက်တစ်ခုကအခုမင်းအောင်လိုက်အာနာသိမ်းထားတဲ့ကာလအတော်တွင်ပေါ့မင်းအောင်လိုက်လိုက်အောင်မှာရှိတဲ့ပုဂ္ဂလိကเจ้าနေအစိုးရစာတင်เจ้าနေမှာဒီမိုကရေစီနဲ့ပတ်သက်တဲ့ယဉ်ကျေးမှုတွေဖယ်ရယ်နဲ့ပတ်သက်တဲ့စာပေတွေပေါ့ဗျာအတွေးကိုစာပေနည်းနည်းခက်ခဲကောင်းမွန်တဲ့ဒီစာပေတွေကိုဒီရင်ကျိမှုတွေကိုမတင်ကြရဘူးတင်ကြတဲ့သူရှင်အေးယူမယ်ဆိုပြီးတော့ဒီမိုကရေစီနဲ့ရင်ကျိမှုအတွေးကိုပညာတွေကိုလိုက်ပြီးတော့ပိတ်ပင်တားဆီးနေတယ်ဒါအာနာရှင်တွေအုတ်ချွေဘယ်နိုင်ငံမဆိုဒီတိုင်းပဲလीပုံတို့မြောက်ကိုရီးယားပဲကြည့်လိုက်မြောက်ကိုရီးယားဆိုတကားပဲဝါရကျင့်သုံး
ပြည်သူတွေပါစလည်းမတက်ဘူးပညာလည်းမတက်ဘူးဘာမှလည်းမသိဘူးအခုမြောက်ကုန်နေရာမှာရှိတဲ့ပြည်သူတွေဆိုကဘာကြီးနဲ့အဆက်အသွယ်ပြတ်နေတာဘုန်းတို့လူရိုင်းနေလို့ပဲလူရိုင်းနေလို့တည့်ရွက်တစ်ဖက်တွေမဝစ်ထားတာပဲရှိတယ်မြောက်ကိုရီးယားကပြည်သူတွေကလူရိုင်းနေလို့ပဲသူတို့ဘာမှမသိကြဘူးအကုန်လုံးကဘာကြီးထဲမှာအပိတ်ဆောင်ခံနိုင်ရတာအဲ့ဒါအာရရှင်ရဲ့ထုံးစံပဲနေဝင်းအာနာသိမ့်ပြီးတော့လည်းဒီတိုင်းပဲလေပြည်သူတွေပိုင်တဲ့ပစ္စည်းဥစ္စာတွေကိုစစ်တပ်ပိုင်သိမ့်ပြစ်တယ်ပြည်သူတွေအကုန်လုံးမွဲသွားတယ်ဟောအင်္ဂလိပ်ဓာတ်ရိုက်အုပ်ချုပ်တဲ့ဒီရန်ကုန်တက္ကသိုလ်ကြီးတွေအစ်စ်မြင့်ပညာရေးကြီးတွေကိုနေဝင်းရဲ့စစ်အုပ်ချုပ်ရေးအောက်မှာထိုးထည့်ပလိုက်တယ်အဲ့တော့ရန်ကုန်တက္ကသိုလ်ကြီးပြက်စီးသွားတဲ့တနိုင်ငံလုံးပညာတတ်တွေမရှိတော့ဘူးပညာတတ်တွေရှားပါသွားတယ်ပညာရေးကိုတတ်ပလိုက်တာပညာတတ်တဲ့သူတွေပေါ်ရင်အာဏာရှင်တွေအုပ်ချုပ်လို့မရအောင်ဒါရှင်းရှင်းလေးပဲနိုင်ငံတနိုင်ငံမှာနတ်လက်ဘိန်းတုံးတွေငတ်တုံးငတ်အတွေပေါ်မှာပဲသူတို့လှုပ်ချင်သူတို့လှုပ်လို့ရတာသူတို့အုပ်ချုပ်ချင်သူတို့အုပ်ချုပ်လို့ရတာအေးပညာတတ်တွေပေါ်ပြီဆိုရင်သူတို့အုပ်ချုပ်လို့မရတော့အဲ့တော့ပညာရေးကိုတတ်ပလိုက်တာဒါထုံးစံပဲဟောပြည်သူတွေကိုစင်းအောင်လှုပ်ပလိုက်တယ်ပြည်သူတွေရဲ့အုံနှောက်တွေကိုအမှောင်ချပလိုက်တယ်ပညာရေးတွေကိုတတ်ပလိုက်တယ်အဲ့တော့တိုင်းပြည်ကြီးကစင်းရဲသွားတယ်အုံနောက်တွေအမှောင်ဖုံးသွားတယ်ငတုံးငအတွေအများကြီးဖြစ်သွားတယ်အဲ့တော့အာနာရှင်တွေအုပ်ချုပ်နိုင်တာပေါ့အကြာကြီးအုပ်ချုပ်နိုင်သွားတာပေါ့ဒါကြောင့်ဒီမိုကရေစီတို့ဖက်ဒရယ်တို့လို့ပြောရင်ဒီအာနာရှင်တွေကသူတို့မကြိုက်ဘူးဘုံတို့ပြည်သူတွေတတိထားမိသလားမသိဘူးရှေ့ရှေ့တော့ကမင်းနေမင်းနေတကယ်အယူတွေတိုင်းသူပြည်သားတွေရဲ့အခွန်ဘဏ္ဍာဒီအစီအနှစ်တွေကိုကောက်ခံပြီးတော့အာမိန်းမတွေအများကြီးယူပြီးတော့တောင်နှမ်းဆန်းမြောက်နှမ်းဆန်းအရှိနှမ်းဆန်းအနောက်နှမ်းဆန်းမိမ10ယောက်15ယောက်ယူပြီးတိုင်းပြည်ရဲ့အခွန်ဘဏ္ဍာတွေအစီအနှစ်တွေဖြုံးတီးပြီးတော့ပြည်သူတွေကိုတတ်ချင်တိုင်းတတ်ညှင်းဆဲချင်တိုင်းညှင်းဆဲတိုင်းပြည်ဖိမှုပြုတ်တော့ဘာတစ်ခုမှမလုပ်ဖဲနဲ့အင်းအားကြီးတဲ့တိုင်းပြည်ကအင်းအားမရှိတဲ့တိုင်းပြည်ကိုလိုက်တိုက်ပြီးတော့နယ်မြေတွေချဲ့ထွင်ကြတာပဲလေအဲ့တော့ကြားရက်ကဘသူတွေစင်းရဲလဲဆိုတော့ပြည်သူတွေစင်းရဲတာပေါ့ဥပမာဆိုကြပါစို့ရန်ကုန်ဘကိုးမြမပြည်အောက်ပိုင်းကိုဟန္တာဝရီမွန်ဘရင်ကအုပ်ချုပ်တယ်ဩစကိုင်းမန္တလေးမကွေးအဲ့ဒါကိုတော့ဗမာမင်းတွေကအုပ်ချုပ်တယ်ကြည့်လေငြိမ့်ငြိမ့်မနေဘူးဘာလို့လဲတိုင်းပြည်ဖွံ့ဖြိုးတိုးတက်အောင်မလုပ်ဘူးဖျားတဲ့ចောင်းសោតតាကိုបានပြအဲ့ဒါ ਨੇ အချိန်ကုန်ပြီးတော့ဟန္တာဝရီ ਨੇ မန္တလေးအမြဲတမ်းစစ်တိုင်နေတာဘုရဘဲရာဇဝင်ပဲဖက်ဖက်ဟန္တာဝရီ ਨੇ မန္တလေးစစ်တိုင်ဒါမှမဟုတ်မန္တလေး ਨੇ ကေတုမတီပေါ့ကေတုမတီ ਨੇ စစ်တိုက်ပကိုးလေကေတုမတီဆိုတာပကိုးတခါရွှေဘိုတဲ့စစ်တိုက်တခါပကံတဲ့စစ်တိုက်ရှုပ်ချက်တွေကန့်တာအခြားတွေကဘယ်သူဒုက္ခပြည်သူတွေပဲဒုက္ခရောက်တာအဲကြောင့်မင်းဆိုဘယ်မင်းမှမကောင်းဘူးအာနာရှင်ဆိုဘယ်အာနာရှင်မှမဟုတ်တိုင်းပြည်အတွက်ဘာမှလုပ်တာမရှိသူတို့အပြင်းအပြင်းပြည်သူကိုဒုက္ခရောက်နေတာပဲ
သူတို့အပြင်းပြင်းပြီးသူကိုဒုက္ခရောက်နေတာရောက်အောင်လုပ်နေတာပဲရှိတယ်တိုင်းပြည်တော့ဘာအကျိုးစီးပွားမှမပြည့်